နန်းသက်နှစ်ပေါင်း80ကြာခဲ့တဲ့နတ်ရွာဇံပြင်ကြီးဘူမီဘောကိုထိုင်းနိုင်ငံတနိုင်ငံလုံးကချစ်ခင်မြတ်လို့ယုံသက်သက်မဟုတ်ဘဲအရှင်သခင်တပါးလို့ကိုးကွယ်စည်းကပ်ကြတာပါ။အစဉ်လာအဖြစ်စစ်ဘက်ကလွှမ်းမိုးလာခဲ့တဲ့ထိုင်းနိုင်ငံကြီးမှာဘရင်နန်းတော်ရဲ့အခန်းကဏ္ဍကိုဘရင်ကြီးဘူမီဘောကပြောင်းပစ်ခဲ့ပါတယ်။စီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့အတူနိုင်ငံရေးကတောင်းကနည်းအခြေအနေတွေကိုဆယ်စုနှစ်ပေါင်းများစွာကြုံခဲ့ရခြင်းအတွင်းဘရင်ကြီးရဲ့ကောင်းတဲ့ပုံရိပ်ကတော့ဖြည်းဖြည်းကြီးထွားလာခဲ့ပါတယ်။မင်းသားဗာဂျူရာလောင်ကွန်းကတော့ထိုင်းလူလူစီကနေဘရင်ကြီးဘူမီဘောရခဲ့တဲ့ကြီးညိုလေးစားတန်ဖိုးထားမှုမျိုးကိုအခုချိန်ထိတော့ရအောင်မလုပ်နိုင်သေးပါဘူး။သူကြီးပြင်းအရွယ်ရောက်လာပြီးတဲ့နောက်အချိန်အများစုမှာရှည်တန်းတိတ်မထွက်ဘဲနေခဲ့တာကများပါတယ်။ဒါပေမဲ့လည်းဘရင်ကြီးဘူမီဘောနာမကျန်းဖြစ်ပြီးတဲ့နောက်2014ခုနှစ်မှာတော့အခြေအနေပြောင်းသွားပြီးဖာခင်ကိုစားတော်ဝင်နန်းတော်ရဲ့လုပ်ငန်းတာဝန်တွေကိုထမ်းဆောင်ခဲ့ရပါတယ်။ဘရင်ကြီးဘူမီဘောကကျေးလက်ဒေသလူမှုဖွံ့ဖြိုးတိုးတက်ရေးနဲ့လူမှုဘဝအဆင်ပြေရေးအတွက်ဗရိဒလုပ်ငန်းတွေလုပ်ပေးခဲ့တာကြောင့်သူ့ကိုလူမှုကချစ်ခင်မြတ်လို့ကြတာပါ။အိမ်ရှိမင်းသားနဲ့ပတ်သက်ပြီးမီဒီယာတွေမှာအများဆုံးတွေ့ရတာကတော့သူ့အိမ်တောင်ကြီးနဲ့အကွဲအပြဲဇလန်းတွေပါပဲ။ထိုင်းနိုင်ငံမှာတော်ဝင်မိသားစုကိုဝေဖန်ပြီးပြောဆိုရေးသားတာမျိုးကိုပိတ်ပင်ကန့်သက်ထားတဲ့ဥပဒေရှိပြီးအိမ်ရှိဇန်ဟာလည်းသူ့ဖခင်လိုပဲအဲ့ဒီဥပဒေရဲ့အကာအကွယ်ကိုရထားတာပါ။ဘရင်နဲ့မိသားစုကိုထိခိုက်စော်ကားတယ်လို့စွပ်စွဲခံရရင်တော့ထောင်ဒဏ်နှစ်30အထိချခံရနိုင်ပါတယ်။တော်ဝင်မိသားစုနဲ့ပတ်သက်တဲ့မကောင်းတဲ့တွေကိုပြောလို့ရေးလို့မရအောင်အဲ့ဒီဥပဒေကထိထိရောက်ရောက်ပိတ်ပင်ထားတာပါ။အိမ်ရှိဇန်ဗာဂျူရာလောင်ကွန်းရဲ့ပုဂ္ဂလိကဘဝနဲ့ဘယင်ဖြစ်ဖို့တင့်တော်ရဲ့လားဆိုတဲ့အပေါ်အဲ့ဒီထိုင်းဥပဒေအာဏာမသက်ရောက်တဲ့ပြည်ပရောက်ထိုင်းတွေနဲ့လေလာသူတွေကြားမှာတော့တီတိုခန့်မှန်းပြောဆိုတာတွေရှိပါတယ်။အင်ရှေ့ဇန်မင်းသားကို1952ခုနှစ်ကမွေးဖွားပြီးဘရင်ကြီးဘူမီဘောနဲ့မိဖုရားတီရီခိတို့ရဲ့သားသမီး၄ယောက်မှာဒုတိယအကြီးဆုံးနဲ့တဦးတည်သောသားဖြစ်ပါတယ်။ပြည်တိန်နဲ့ဩစတြေးလျနိုင်ငံတွေကပုဂ္ဂလိကကျောင်းတွေမှာပညာသင်ယူပြီးတဲ့နောက်ဩစတြေးလျနိုင်ငံကမ်ဘရာမြို့တော်ကဒန်ထရွန်တော်ဝင်စစ်ကောလိပ်မှာတက်ရောက်ခဲ့ပါတယ်။တရားဝင်ထုတ်ပြန်ထားတဲ့အင်ရှေ့ဇန်ရဲ့ကိုရေးမှာတော့သူဟာရဟယင်နဲ့တိုက်လေရင်တွေကိုမောင်းနေနိုင်တဲ့အကြီးအချင်းပြည့်လေရင်မှုတူဦးဖြစ်ပြီး1980ပြည့်နှစ်တွေကထိုင်းနိုင်ငံမှာကွန်မြူနစ်ပုံကံထကြောင်မှုကိုနှိမ်နင်းတဲ့စစ်စင်ရေးတွေကိုကြုံခဲ့ဘူးသူဖြစ်တယ်လို့ဆိုထားပါတယ်။အင်ရှေ့ဇန်ဗာဂျူရာလောင်ကွန်းဟာစစ်ဖက်ဂုံလူဆောင်ယာဒူးတွေအဖြစ်ဂျီတက်ရေတက်နဲ့လေတက်တွေမှာဘိုးချုပ်ကြီးယာဒူးတွေကိုရထားပါတယ်ခင်ဗျာ။